Mingla Banshin, February 16 ရက်နေ့ Mizzima News Hour Mizzima သတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မကတော့မဟုတ်ပါ။အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့ Bangladesh ဘက်ထွက်ပြေးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်330ဦးကိုမြန်မာဘက်ပြန်ပို့တဲ့သတင်း။ပြည်သူ့စစ်မှုထမ်းဥပဒေထုတ်ပြန်ပြီးတဲ့နောက်ကော့တောင်းကနေရနှောင်းကိုသွာလာသူ၃စခန့်မြင့်တက်လာဦးဆိုတဲ့သတင်း။တရုတ်နိုင်ငံကစာရေးဆရာကိုတည်တံချမှတ်လိုက်ခြင်းကနှစ်နိုင်ငံဆက်ဆံရေးကိုထိခိုက်စေနိုင်ကြောင်းဩစတြေးလျပြောရတဲ့တင်။ထိတ်တဲ့အတိုက်ခံခေါင်းဆောင်နှစ်ယောက်ကိုဘင်္ဂလားဒေ့ရှ်လွှတ်ပေးတဲ့တင်အပအဝင်အခြားစစ်ဝန်စားဖွဲ့တင်တွေကိုလည်းတင်ဆက်ပေးသွားမှာပါ။ဘင်္ဂလားဒေ့ရှ်ဘက်ထွက်ပြေးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်330ဦးကိုမြန်မာဘက်ပြန်ပို့တဲ့တင်ကိုတင်ဆက်ပေးပါမယ်။တင်ပြေစုံကိုကိုရရင်ကတင်ဆက်ပေးသွားမှာပါ။ရခိုင်ဘင်္ဂလားဒေ့ရှ်နေကြားဆောင်စစ်စခန်းမှဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့တဲ့စစ်ကောင်စီနေကြားဆောင်တပ်ဖွဲ့ဝင်330ဦးကိုဖေဖော်ဝါရီ15ရက်နံနက်ပိုင်းကမြန်မာနိုင်ငံကိုလွှဲပြောင်းပေးခဲ့ပါတယ်။မောင်တော်မြို့နယ်ကစစ်ကောင်စီရဲ့တောင်ပြိုလက်ဝဲလက်ရာနေကြားဆောင်တပ်စခန်းကိုရခိုင်တပ်တော် AA ရဲ့တိုက်ခိုက်မှုအတွင်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုလက်နက်ခဲယံနဲ့အတူထွက်ပြေးလွတ်မြောက်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတင်းပေါ်နဲ့မြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ခဲ့တာဖြစ်ပါတယ်။ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးလာသူတွေထဲမှာစစ်ကောင်စီနေကြားဆောင်ရဲတပ်ဖွဲ့ဝင် BGP 302ဦးနဲ့သူတို့ရဲ့မိသားစုဝင်4ဦးစစ်တပ်အရာရှိ2ဦးလူဝင်မှုကြီးကြပ်ရေးဌာနတာဝန်ရှိသူ18ဦးနဲ့အရသား4ဦးတို့ပါဝင်ပါတယ်သူတို့ကိုနှစ်တုပ်ခွဲကပြန်ပို့တာဖြစ်ပြီးပြန်အပို့ခံရသူတွေထဲမှာတနက်တန်ရာရသူတွေလည်းပါတယ်လို့သိရပါတယ်ပြန်လည်ပို့ဆောင်မဲ့နေကြားဆောင်တပ်ဖွဲ့ဝင်330ဦးကိုဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာခရိုင်ကော့ပဇာရေတပ်စိတ်ခံတရားကိုခေါ်ဆောင်သွားကအဲဒီကနေတဆင်တင်းမောင်းနဲ့မြန်မာနိုင်ငံကိုပြန်လည်ပို့ဆောင်မှာဖြစ်တယ်လို့သိရပါတယ်။မောင်တော်မျိုးနယ်မှာရှိတဲ့နေကြားဆောင်ရဲစခန်းနှစ်ခုကိုရခိုင်တပ်တော် AA ကပြီးခဲ့တဲ့ဖေဖော်ဝါရီ4ရက်ကစပြီးတပြိုင်နက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်330ဦးဟာတဖက်နိုင်ငံဘင်္ဂလားဒေ့ရှ်ဘက်ကိုလက်နက်ခဲယံတွေနဲ့အတူထွက်ပြေးလွတ်မြောက်ခဲ့တာဖြစ်ပါတယ်။ရခိုင်ဒေသအတွင်းရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့ကြားတိုက်ပွဲပြင်းထန်နေချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တချို့ဟာအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေဘက်ကိုထွက်ပြေးတင်းရှောင်သွားကြပြီးမကြာခင်ကလည်းအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အယောက်900နီးပါးကိုအိန္ဒိယကပြန်လည်ပို့ဆောင်ခဲ့ပါတယ်။မြန်မာဘက်ကတိုက်ပွဲအခြေအနေတွေတည်ငြိမ်ခြင်းမရှိသေးတာကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကနေကြားဆောင်တပ်တွေကိုအမြင့်ဆုံးအဆင့်နဲ့တက်လှမ်းထားပြီးလုံခြုံရေးတွေလည်းတိုးမြင့်ချထားပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မောင်တုံးမြို့အနီးမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့ဟာဖေဖော်ဝါရီ15ရက်ကစပြီးတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေကစစ်တပ်ဘက်ကလေကြောင်းပစ်ကူပေးနေတယ်လို့လည်းသိရပါတယ်။ဒါ့အပြင်ရသေးတောင်မြို့နယ်မှာလည်းရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်များကြားတိုက်ပွဲများစတင်ဖြစ်ပွားနေကြောင်းသိရပါတယ်။တရုတ်နိုင်ငံကစာရေးဆရာကိုတည်တံချမှတ်လိုက်ခြင်းကနှစ်နိုင်ငံဆက်ဆံရေးကိုထိခိုက်စေနိုင်ကြောင်းဩစတြေးလျပြောရတဲ့တင်ကိုကိုနေဦးမောင်ကတင်ဆက်ပေးမှာပါ။ဩစတြေးလျနိုင်ငံသားတရုတ်လူမျိုးစာရေးဆရာရန်ကျွန်ကိုဆိုင်းငံ့တည်တံချမှတ်လိုက်တဲ့တရုတ်နိုင်ငံရဲ့လှုပ်ရက်ကပြန်လည်တိစောက်ဆဲနှစ်နိုင်ငံဆက်ဆံရေးကိုထိခိုက်စေနိုင်ကြောင်းဖေဖော်ဝါရီလ15ရက်ကြာသပတေးနေ့မှာဩစတြေးလျကသတိပေးလိုက်ပါတယ်။သဘောတဘာဝအရာဒီလိုပြစ်ဒဏ်ချမှတ်မှုတွေကနှစ်နိုင်ငံဆက်ဆံရေးကိုတက်ရောက်မှုရှိလိမ့်မယ်လို့သူလျော်မှုဆွဲချက်နဲ့တရုတ်ကဆိုင်းငံ့တည်တံချမှတ်ခံခဲ့ရတဲ့တရုတ်ဩစတြေးလျနိုင်ငံသားရန်ကျွန်ကိစ္စနဲ့ပတ်သက်ပြီးဩစတြေးလျနိုင်ငံရဲ့ဝန်ကြီးပင်နီဝေါင်းကလွှတ်တော်အတွင်းမိန့်ခေါ်မှာထည့်သွင်းပြောကြားခဲ့ပါတယ်။ဒီဆုံးဖြတ်ချက်ကဩစတြေးလျနိုင်ငံသားတွေအတွက်တုံ့လောက်ခြောက်ခြားသွားစေပါလိမ့်မယ်လို့သူမကစက်ပြောပါတယ်။စင်ကျဲဟာနှစ်အတန်းကြာတင်းမာနေတဲ့ဩစတြေးလျတရုတ်ဆက်ဆံရေးကိုထိခိုက်စေခဲ့ပေမဲ့စိစက်ညှိနှိုင်းမှုတွေနဲ့ပြန်လည်ရင်ကြားစေနိုင်ဖို့သူမကဆက်လက်ကတိပြုပြောကြားခဲ့ပါတယ်။စစ်ကောင်စီကပြည်သူ့စစ်မှုထမ်းဥပဒေထုတ်ပြန်ပြီးတဲ့နောက်9ရက်လေပတ်နေထိုင်ခွင့်ဖြင့်တနင်္သာရီတိုင်းကော့တောင်းမြို့ကနေတဆင့်ထိုင်းနိုင်ငံရနှောင်းမြို့ကိုသွားလာသူဟာ၃စခန့်အထိတိုးလာကြောင်းမြို့ကန်တွေနဲ့စစ်လေမောင်းသူတွေစီကနေသိရပါတယ်။အရင်ကကော့တောင်းရန်နောင်ကန်ကူးသူဟာပုံမှန်အဖြစ်တော့တရက်ကို100ကျော်သာရှိရကနေအခုလက်ရှိမှာတော့300ကနေ900အထိရှိလာကြောင်းဆက်လင်မောင်းသူတွေကပြောပါရယ်အခုရက်ပိုင်း3ရက်အတွင်းမှာကိုတရက်ကိုအနည်းဆုံး300ကနေအများဆုံး900အထိကူးလာတာကိုတွေ့ရတယ်ပုံမှန်ထက်ပိုများလာတာဆိုပြီးထိုင်းနိုင်ငံရန်နောင်မြို့ရဲ့ခရီးသွားဝန်ဆောင်မှုပေးနေတဲ့အမျိုးသမီးတအိုးကဆိုပါရယ်
Kodangani, Janabako, Tala Nidurima, at the Sashinigani, at the Tonsay Nedre, Lumiriga, Bobiro, Miaza, Sali Manduriga, Piovare, Gangu Duriha, Conaye Labour, Quedra, a Tauta Sayago, Yama Bama, the Taunja, Bisangabe, Sali Siga, Betaya, Time Ma, Nata Sayasara, Biloka, Betayane, Sisi Ma, Sianwe, Benatang, Betunyaza, Janam Yugani, Yosuja, Yatiamare. စက်ကောင်စီရဲ့ပြည်သူ့စစ်မှုထံဥပဒေကရဲ့ကြောင့်တနင်္လာနေ့အတွင်းမှာရှိတဲ့လူငယ်အများစုဟာအိန္ဒိယထိုင်းနိုင်ငံကိုထွက်ခွာနေရမှာကော့တောင်ရနောင်းနေဆက်ကိုအထူးကအသုံးပြုသွားလာနေခြင်းကြောင့်ဒဝဲနဲ့ဘိတ်ကနေဆင်းလာတဲ့လူငယ်တွေဟာစက်ကောင်စီစစ်ဆေးရေးအချို့မှာဖမ်းဆီးခံရမှုတွေလည်းရှိတယ်လို့ခီးတဲ့တဲ့ရင်းလိုင်းတွေစီကနေသိရပါဗျ။ ဘင်္ဂလားဒေ့ရှ်ရဲ့အကြီးတန်းအတိုက်ခံခေါင်းဆောင်နှစ်ယောက်ကိုအထွေထွေရွေးကောက်ပွဲမတိုင်မီဖမ်းဆီးထိန်းသိမ်းထားတဲ့ဟာစင်နာဆိုယာကဖေဗရူလာ15ရက်ကြာတာပတ်နေ့မှာပြန်လွတ်ပေးလိုက်ပါတယ်။အဲဒီထဲမှာဘင်္ဂလားဒေ့ရှ်အမျိုးသားရေးပါတီ BNP ရဲ့အသက်80ဆောင်းနှစ်အရွယ်ကုံသွေးဝင်ကြီးဟောင်းအမေယာခော့ဆူမာမော့ချိုဟူရီတို့လိုတက်ကြီးရွယ်အိုတွေလည်းပါဝင်ပါတယ်။ဟာစင်နာကိုရာထူးကနှုတ်ထွက်ပေးဖို့တောင်းဆိုတဲ့ BNP ပါတီကိုထောက်ခံစာနာပြသူတွေနဲ့ရဲတွေကြားပြင်းထန်တဲ့ထိတ်တန့်တွေ့ဆုံမှုတွေဖြစ်ပွားပြီးနောက်တစ်ရက်အကြာအော်တဘာလ9ပိုင်းမှာသူတို့ဖမ်းဆီးခံခဲ့ရတာဖြစ်ကြောင်းပါတီရဲ့ပြောခွင့်ရဆေးရူခါဗီယာခန်းက
ရှောက်ထားမှုတရက်ကိုလူလေးရာသာကန့်သက်တဲ့တရက်မှာမတ်ရွှေကြီးကတင်ဆက်ထားပါတယ်။ရန်ကုန်မြို့ကထိုင်းတန်ယုံမှာပြည်ဝင်ခွင့်ဗီဇာရှောက်ထားသူအရေအတွက်များပြားလာတဲ့အတွက်တရက်ကိုရှောက်ထားသူလေးရာသာလက်ခံမှာဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာထိုင်းတန်ယုံရဲ့ရိုက်ယက်တိုင်းအမ်ဘစီရန်ကုန်တရက်ဝင်အွန်လိုင်းစာမျက်နှာတွေကနေဖေဖော်ဝါရီလ14ရက်နေ့ကကြေညာချက်ထုတ်ပြန်လိုက်ပါတယ
Don't get yayu yama pillow. A rare tonsa lomure. Don't get a two part pillow tari treshi, eh? Pisa shout tagwin pepe me. Shout tadugo, name pet sine tete melule popia tavare. Don't get a mago. Young quince in matange. Manashina equema, satin we may look tight than yunga suvare. Don't get a matta kuha. Shout tame do da zon we me. Don't get pay yama, nanga gulaman at Dyson sisima of the bee. Pisa shang me lukurai. Don't get told you yama of the low. Let let be ram yumalo yabulo, tight than yunga dami tavare. Sikon si ye. Fin fine not say any got topian like day. A tie you at the mat satin at kindy dure. Mapimani, simu tayame, bidu simu tay ubere. Anna didn't need at the matches red jinja that top or bima. Shangonga tight than yon shima. Nese, Luyane chitan CV. Pisa shout tamuri to la get a luti yavare. Tining and semi muga. Takado jang la got seed that tare. Boda takado male. Shout taduri mia piala redra. Yamananga shout larigo, lemakano bulo. ဖေဖော်ဝါရီလ14ရက်နေ့မှာပဲထုတ်ပြန်ထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့စစ်မှုထမ်းဥပဒေကိုသက်ဆိုင်ရာနိုင်ငံတွေမှာပြန်ရှင်းပြဖို့ပြပယောက်မြန်မာတပ်မတ်တွေကိုစစ်ကောင်းဆောင်ခေါ်တွေ့ရတဲ့တရင်ကိုတင်ဆက်ပေးပါမယ်။အပြင်းအဆုံကိုကိုရရင်ကတင်ဆက်ပေးသွားမှာပါ။တပ်မတ်ကြီးတွေနဲ့တန်ယုံယာယီတာဝန်ခံတွေအနေနဲ့ပြည်သူစစ်မှုထမ်းဥပဒေနဲ့အရန်တက်ဖွဲ့
nang and rima tawan tansani de Yama Tama Jirine, Tayon Jayi Tawan Kanego, Pebuai Saliaga, Nibiroma Kotribi, Bidu Samutan Ubrine, Yan Tapwe Ubri Jong Pyopyagira Pipare, Tama Jiri Nine, Samutan Ubri Nayaye Debego, Chichimimi Tiang, Lilabi, Tasayan Nang and Rigo Pyashin Biabo, Sigon Sanga Pyobare, Bidu Samutan Ubrine, Yan Tapwe Ubri Dogo, Nang and Doma Piponi de, Chi Nidri Ya, Topyange Jong, Nang and Tarima, Nangando Kawebu Tawan Shilo, Bidu Samutan Ubrigo, Yingadega Topian Gera Pichong, Sigonsonga Pyoware, Bidu Samutan Ubrigo, Tama at the Pincha Light Tawan Tansanzima Pippi, Nangan Adra, Window Wimbu Mapia, Sanya Tomelo, Sigonsonga Pyoware, Yan Tapwe Ubrine Patalule, Samutan Hong Alongo, Piale Koyu Melo Masolobe, Kotin Kotai Turego da, Piale Koyu Tawan Pia Toma Pitajong, D Ubri Nayago, Account a poor Sawyer Champion, Gagwe in Ago, Domi Lazimelo Sobare. Dabien, you got where Jimba B,
နိုင်ရပါတီကိုအာဏာပြန်လွှဲပေးမယ့်အကြောင်းလဲစစ်ကောင်းဆောင်ကထပ်မံပြောဆိုထားပါတယ်။တမတ်ကြီးတွေကလည်းသက်ဆိုင်ရာနိုင်ငံတွေရဲ့အခြေအနေတွေကိုတင်ပြခဲ့ကြတယ်လို့သိရပါတယ်။တန်ယုံတွေအနေနဲ့ပြည်ပရောက်မြန်မာနိုင်ငံသားတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုတတ်နိုင်သရွေဖြေရှင်းဆောင်ရွက်ပေးဖို့တာဝန်ရှိကြောင်းနဲ့သူတို့ရဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုရှိစေရေးအတွက်တန်တမန်ဝန်ထမ်းတွေအနေနဲ့ဆောင်ရွက်ပေးဖို့နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်ရှိနေတဲ့ရိုဟင်ဂျာတွေကိုပြန်လည်လက်ခံနိုင်ရေးအတွက်လဲသမတ်ချက်တွေနဲ့ကန်ကြီးပါကပြန်လဲလက်ခံဖို့အသင့်ရှိတယ်လို့စစ်ကောင်းဆောင်ကပြောပါတယ်။ရိုဟင်ဂျာတွေပြန်လဲလက်ခံရေးကိုနှစ်နိုင်ငံသဘောတူညီချက်တွေနဲ့အညီပြဿနာအနည်းဆုံးဖြစ်အောင်ဆောင်ရွက်သွားမယ်လို့လည်းစစ်ကောင်းဆောင်ကပြောပါတယ်။ပြည်သူစစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့ဥပဒေတွေဟာနာအဖစစ်အစိုးရခေါင်းဆောင်ဗိုလ်ချုပ်မှုကြီးတန်းရွှေက2010ပြည့်နှစ်နိုဝင်ဘာ4ရက်မှာပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။ပြည်သူစစ်မှုထမ်းဥပဒေအာဏာတည်တဲ့အကြောင်းဖေဖော်ဝါရီ10ရက်မှာစစ်ကောင်းဆောင်မင်းအောင်လှိုင်ကအမိန့်ထုတ်ခဲ့သလိုအရန်တပ်ဖွဲ့ဥပဒေကိုလည်းဖေဖော်ဝါရီ13ရက်မှာအာဏာတည်ကြောင်းအမိန့်ထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီထုတ်ပြန်ထားတဲ့ပြည်သူစစ်မှုထမ်းဥပဒေဟာတရားဝင်မှုအလင်းမရှိသလိုပြည်သူလူထုတွေအနေနဲ့လည်းလုံးဝလိုက်နာစရာမလိုတဲ့အကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ကြေညာထားပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေရန်ရာလည်ပတ်နိုင်အောင်ပါဝင်ဆောင်ရွက်အားပေးကူညီသူတွေကိုလည်းကြေးရွာရက်ကွက်အောက်ခြေအစင်းအထိစုံစမ်းဖော်ထုတ်အရေးယူမယ်လို့ NUG ကပြောကြားထားပါတယ်။မြစီမနျူးစ်အဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။